ဒီနေ့မှာတော့တောင်တင်းချစ်လက်တဲ့ခန္ဓာကိုယ်နဲ့မြန်မာနိုင်ငံမှာအမျိုးသမီးပြိတ္တအများဆုံးရရှိလာတဲ့ရုပ်ရှင်တွေဗီဒီယိုတိရစ္ဆာန်မင်းသားအောင်ရင်လေးအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အသေးသေးသောအကြောင်းအရာတွေကိုချိန်နှစ်သက်ရခန္ဓာလိုက်ရွေးချယ်လေ့လာနိုင်မယ့်သင်ယူပါအနေနဲ့ကြိုးစားလိုက်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအသစ်တွေကိုအရင်အဆုံးကြည့်
အကိုတယောက်ရှိပြီးနာမည်ကတော့ဖြိုးရဲလင်းလို့ခေါ်ပါတယ်။အဝင်းလေးဇာတိကတော့ရန်ကုန်ဇာတိပဲဖြစ်ပါတယ်။ပညာရေးဦးကြီးမဆွေတော့1900ခုနှစ်ကနေ1996ခုနှစ်အထိမူလနဲ့အဆင့်ကိုအမှတ်နှစ်ခြေခံပညာထက်တန်းကျောင်းကမာရွေးမြို့နယ်မှာတက်ရောက်ခဲ့ပါတယ်။လေလန်းနဲ့အထက်တန်းကိုတော့အမှတ်3ခြေခံပညာထက်တန်းကျောင်းတကုံမြို့နယ်မှာတက်ရောက်ပညာသင်ကြားခဲ့တယ်လို့သိရပါတယ်။ 2009ခုနှစ်မှာတော့ဂျွန်လွင်မော်ရယ်ထရိနင်းတင်နန်းကိုတက်ရောက်ခဲ့ပါတယ်။အဲ့ဒီတင်နန်းမှာပဲမော်ဒယ်လင်းနဲ့ကတ်ဝေါ့ရှောက်တာတွေကိုပရော်ဖက်ရှင်နယ်ကြကြသင်ကြားခဲ့ပါတယ်။ဂျွန်ရဲ့ Snow White Film Production နဲ့ချိတ်ဆက်ခဲ့ပြီးသရုပ်ဆောင်တူဖြစ်တဲ့လူပညာလန်ခီကိုစတင်ရှောင်းလန်းခဲ့ပါတယ်။မော်ဒယ်နဲ့ကြော်ညာလောကမှာသူ့ရဲ့ကြိုးစားအားထုတ်ခဲ့မှုတွေကြောင့်သရုပ်ဆောင်လောကမှာလည်းအလှည့်အမြန်နဲ့ဦးနာမည်ရလာခဲ့ပါတယ်။ကြော်ညာနဲ့ မမရရာအဓိကဆက်ဆောင်ဖြစ်ပါဝင်ရိုက်ကူးခဲ့တဲ့ကားကတော့ရေသူမဆိုတဲ့စကားပဲဖြစ်ပါတယ်။ဒီစကားကိုတော့ထရိုက်တာကြည့်ပြီးရှင်ရိုက်ကူးခဲ့ပြီးမင်းသမီးကတော့တင်တာဝင့်ကျော်ပဲဖြစ်ပါတယ်။လက်ရှိချိန်မှာတော့တောင်တင်းချစ်လက်တဲ့ခန္ဓာကိုယ်နဲ့မြို့သမီးပရိသတ်အခိုင်အမာရရှိထားတဲ့မင်းသားတက်လက်လည်းဖြစ်ပါတယ်။ရုပ်ရှင်ကားကြီးတွေကိုလည်းလက်ခံရိုက်ကူးလျက်ရှိပြီးတော့အောင
shu nai ma de subscribe ma lwa thin le let me do me akhu me akha me subscribe lou lai ba tin nei lai de subscribe chan ne like de chat ga chin ro chat nau chat video ri ne content kaung kaung ni fan tv tin ye phone screen ma ko yu sa la nai bu a zi de khwat phit da chaung di video ko tin tngai chin ni le chi shu lo ya aw akhu be share lai ba မနိုင်းဆိုသူကတော့တရုတ်ဆောင်သူဖြစ်တဲ့အပြင်ကိုဆရာဝန်အစိုးရတူလည်းဖြစ်ပါတယ်။သူမိဘတွေကတော့ဥက္ကမောင်လွင်ဒေါခင်သူစားတို့ဖြစ်ကြပြီး1965ခုနှစ်နိုဝင်ဘာလ30ရက်နေ့မှာမွေးဖွားခဲ့ပါတယ်။မြန်မာပြည်တပီလုံးကချစ်ခင်အားပေးကြတဲ့ရုပ်ရှင်နဲ့ဗီဒီယိုတရုတ်ဆောင်အကယ်ဒမီနီတို့ဟာအနုပညာလောကမှာအောင်မြင်မှုတွေကိုစုခူးနိုင်တဲ့အပြင်ပရိသတ်တွေရဲ့ယဉ်ထဲမှာနေရာတနေရာအရယူထားနိုင်တဲ့တရုတ်ဆောင်တအူးဖြစ်ပါတယ်။